အပတ်စဉ်တင်ဆက်ပေးနေတဲ့ PPTV ရဲ့သတင်းလာဒင်လာအစီအစဉ်ကနေပြီးတော့ဒီတစ်ပတ်မှာလည်းလူမှုမီဒီယာတွေပေါ်ကလှုပ်ကြံထားတဲ့အကြောင်းအရာမှားတွေကိုအချက်အလက်တွေနဲ့အတူပြန်လည်ပြီးတော့အသိပေးသွားမှာပါ။ကဲဒီတစ်ပတ်အတွက်ဘယ်လိုအကြောင်းအရာမှားတွေလဲဆိုတာကိုတော့ဆက်ကြည့်လိုက်ကြရအောင်။ KIA ရဲ့စေဦးစီချုပ်ဒုတိယပို့ချုပ်ကြီးခေါင်းလွန်းကမုံမိုင်းမြို့တိုက်ပွဲမှာကြာဆုံးသွားပါတယ်ဆိုတဲ့ချင်းမကြီးအုပ်ရွာကစာတင်ချောင်းကိုပုံကျဲပြီးမှ PDF တွေရဲ့သရုံးတပ်စခန်းတွေကြောင့်ဆိုတဲ့သတင်းအမှားနဲ့တရက်ကုန်းကျေးရွာမှာတိုက်ပွဲအတွင်းစစ်ကောင်စီတပ်ကဓာတုအစိတ်ပုံအသုံးပြုတာမရှိပါဘူးဆိုတဲ့အကြောင်းအရာတွေပါဒီတစ်ပတ်တော့ကချင်ပြည်သူတွေနဲ့အတူတိုင်းရင်းသားပြည်သူတွေအလုံးဝန်းနေခဲ့ရတဲ့ရဲတပ်တစ်ပတ်ဖြစ်ခဲ့ရပါတယ်အဲ့ဒါကတော့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်ဒုတိယပို့ချုပ်ကြီးခေါင်းလွန်းလူကြီးယောဂာနဲ့ကွဲလွန်သွားခဲ့ရလို့ပါပဲဒုတိယပို့ချုပ်ကြီးခေါင်းလွန်းက NUG ရဲ့အမတ်တစ်စစ်သေးသားအတွက်လဲစစ်သေးသားမှုအဖြစ်တာဝန်ယူပေးထားရတဲ့သူပါ။ကချင်ပြည်သူတွေအတွက်ရောတိုင်းရင်းသားပြည်သူတွေအားလုံးအတွက်ဝန်ထမ်းမှုဖြစ်ခဲ့ရတာပါပဲ။ဒီလိုအခြေအနေတွေမှာစစ်ကောင်စီလော်ဘီတွေကမဟုတ်မမှန်သတင်းတွေကိုဖြန့်ပြီးတော့ပြည်သူတွေကိုကျဉ်းထည့်လာပါတယ်။စစ်ကောင်စီလော်ဘီမှိုင်းဝေ Telegram Channel က KIA စစ်ဦးစီးချုပ်ဒုတိယပို့ချုပ်ကြီးခေါင်းလွန်းကမုံမောက်မြို့သိမ်းတိုက်ပွဲမှာကြဆုံသွားတာဆိုပြီးတော့ရေးသားဖြန့်ချီနေတာပါအဲ့ဒီ post ကိုတော့အယောက်ပေါင်း680က like လုပ်ထားပါတယ် viewer ကတော့2800ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေပါတယ်လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာ KIA စစ်ဦးစီးချုပ်ဒုတိယပို့ချုပ်ကြီးခေါင်းလွန်းကအသေးယောဂဝေဒနာကိုခံစားနေရတဲ့သူဖြစ်ပြီးတော့နေအတွင်းမှာပဲဆုံးပါသွားခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့ကြတာပါဒါအပြင် NUG အပါအဝင်အခြားအဖွဲ့အသီးသီးရဲ့ဝန်ထမ်းကြောင့်တဝင်းလွှာမှာလည်း96ပါယောဂကြောင့်ကွဲလွန်တာဆိုပြီးတော့ဖော်ပြခဲ့ကြတာပါအဲ့ဒါကိုစစ်ကောင်စီလော်ဘီတွေကတိုက်ပွဲမှာပဲကြားဆုံးခဲ့ရသေးအောင်လည်းလှုပ်ကြံဖန်တီးဖြန့်ချီနေကြတာပါခဲ့တဲ့မေစနေရက်မှာစစ်ကောင်စီတပ်တွေကစကိုင်းတိုင်းတပည့်ရင်းမြို့နယ်ကမကြီးအုပ်ရွာမှာရှိတဲ့စာသင်ကျောင်းကိုလေကျောင်းကနေပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာအသက်9နှစ်အရွယ်ကလေးငယ်2ဦးအပါအဝင်6ဦးသေဆုံးပြီးတော့အနည်းဆုံးလူ30လောက်ထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။အဲ့လိုတိုက်ခိုက်မှုအပြီးမှာပဲစစ်ကောင်စီလော်ဘီတွေက PDF စကန်ဖြစ်တဲ့အတွက်အခုလိုမျိုးပုံကျဲတိုက်ခိုက်တာဆိုပြီးတော့ဖြန့်ချီနေပါတယ်။အဲ့ဒီ post ကိုတော့ Snow Queen Telegram Channel ကနေပြီးတော့စတင်တာပါ Snow Queen Telegram Channel က PDF တွေရဲ့သရုံးသင်တန်းပေးတဲ့နေရာဖြစ်တဲ့အတွက်တိုက်ခိုက်ခဲ့တာလို့ရေးသားဖြန့်ချီထားပါတယ်အဲ့ဒီ post ကိုတော့အယောက်ပေါင်း205ယောက်က like လုပ်ထားပြီးတော့16ယောက်က comment ပေးထားပါတယ် viewer ကတော့1600ရှိတာကိုတွေ့ရပါတယ်အဲ့ဒီ post ကိုပဲအခြားသောစစ်ကောင်စီ lobby တွေကလည်းပြန်လည်ပြီးတော့ဖြန့်ချီနေကြပါသေးတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့ထုံစံအတိုင်းလွဲမှားနေတာကိုတွေ့ရပါတယ်။လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကမကြီးအုပ်ရွာစာသင်ကျောင်းကိုစစ်ကောင်စီတပ်တွေကလေကျောင်းကနေပုံကျဲတိုက်ခိုက်တယ်ဆိုတာနဲ့အဲ့ဒီတိုက်ခိုက်မှုကြောင့်ကိုနှစ်အရွယ်ကလေးငယ်တဦးအပါအဝင်ပြည်သူ6ဦးသေဆုံးပြီးတော့30ခန့်ထိခိုက်ဒဏ်ရာရကအသက်အန္တရာယ်ဆိုးရိမ်နေရတယ်လို့ဖော်ပြခဲ့ကြတာပါ။စစ်ကောင်စီလော်ဘီတွေကပြည်သူတွေရှိနေတဲ့စာသင်ကျောင်းကိုပုံကျဲတိုက်ခိုက်ပြီးမှ PDF တွေရဲ့စခန်းကိုကျဲတာဆိုပြီးတော့လေညာဖြန့်ချီနေကြတာပါစစ်ကောင်စီလော်ဘီမြောက်ပရီ News Telegram Channel ကတော့သတင်းမာတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုထုံးစံအတိုင်းကျင်းထည့်ထားပါတယ်အဲ့ဒါကတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်တရက်ကုန်းကျေးရွာတိုက်ပွဲအတွင်စစ်ကောင်စီတပ်ကဓာတုအစိတ်ပုံအသုံးပြုတာမရှိဘူးဆိုပြီးတော့ရေးသားဖြန့်ချီနေတာပါအဲ့ဒီ post ကိုတော့65ယောက်က like လုပ်ထားပါတယ် viewer ကတော့2200ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေတာပါလွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကတရကုန်းကျေးရွာတိုက်ပွဲအတွင်စစ်ကောင်စီတပ်ကဓာတုအစိတ်ပုံအသုံးပြုကျဲချတိုက်ခိုက်ခဲ့တာကြောင့်ပြည်သူကာကွယ်ရေးရဲဘော်တွေမူးဝေအော့အန်ခြင်းဝေဒနာတွေခံစားခဲ့ရတယ်ဆိုပြီးတော့ဖော်ပြခဲ့ကြတာပါကဲဒီတစ်ပတ်အတွက်သတင်းလာကျင်းလာတင်ဆက်မှုကတော့ဒီလောက်ပါပဲရှင်မိဘပြည်သူများအားလုံးလူမှုမီဒီယာတွေပေါ်ကမသမာသူတွေရဲ့လှုပ်ကြံသတင်းမှားတွေကနေပဲကင်းဝေးကြပြီးတော့ကြံမှာပြောရှင်နိုင်ကြပါစေရှင်